ပထမဦးစွာဆယ်နှစ်မြောက်တိုင်အောင်ပို့ဆောင်တဲ့ဘုရားရှင်နာမတော်ချီးမွမ်းပါတယ်ကျမတို့ပို့ဆောင်တာဘုရားရှင်ပဲဖြစ်ပါတယ်လို့ဘုရားရှင်ပို့ဆောင်ခြင်းကဘုရားရှင်ကျေးဇူးတင်တာဆိုတာမြေကြီးပေါ်မှာလည်းပဲတကယ်ပဲကျမတို့ဝိညာဉ်ရေးရမှာဘုရားရှင်လမ်းပြခြင်းတိုင်း ဥစားပေးတဲ့ဆရာမြောက်လည်းကုန်ပြုဖို့လိုပါတယ်လို့ဒါမှသာလင်တသိနဲ့တကွာပေါ့နော်ကျမတို့ကျေးဇူးတင်တယ်ဖရာရှင်ကျေးဇူးတယ်ဖရာရှင်ခွဲခန့်ထားတဲ့မှုတော်ဆောင်တွေအသင်းတော်ကိုကျမတို့မေတ္တာပြပြီးပြန်လည်းကုန်ပြုဖို့ဖြစ်ပါတယ်ပထမဦးဆုံးကျမတို့ဒီအသင်းတော်ကိုကိုရောခိုတင်ပေါ့ကျမတို့ရဲ့တကယ်ကိုယ်ွယ်ဝတ်ပြုဖို့အတွက်နော်ဖရာရှင်ပေးထားတဲ့အသင်းတော်တကယ်အရင်မြစ်အသင်းတ
Tindo. Ba nele chi ye sai go sai ta ha pilong le so kon pha du yo me chnao nai sa a thai ma amatya pisi le du lo lo okay sia lo ba pyo na le ba ku ma na yo a kho pyo na lo e ya ta su ya ma na lo ho ไอ้ไหนติดเปียงครับเดี๋ยวแกเสียรูปมาเปียวจริงเลยเจตุติมาเลยลูกอติงดอกูดิโลမျိုးอติมาผุพี่တော့มาปาวินะด้วยคริสตอาภิเอ็มซีอติงดอกผิดละเดเอ็มซีเออาภิเอ่อโปกรินนิโกมอร์มามาเมธาผิดละดิโลจะเฉยมาพยาธิคินตาเวจีซอมุก็ผุเมสุดะตรคริสตอเยอุส่งจิงก็เวผုံเปียวပါတယ်แล้วเซเนี่ยเหมี่ยวเนี่ยมาอุทุเวเจตุติญจองเนี่ย ဒီလက်ဆောင်လေးကိုပေးပါတယ်ဆိုတော့ရေးထားတာဖြစ်ပါတယ်သူပဲကျေးဇူးတင်ပါတယ်လို့ပို့ခဲ့ဖွဲ့ပါဘုရားသခင်ကောင်းချီးပေးပါအာမင်ဒီနေ့ခရစ်တော်ကငါအသင်းတော်ကိုငါတည်ဆောက်မယ်လို့ပြောပါတယ်လို့ဒါကြောင့်မို့ပို့ကရင်အသင်းတော်ရဲ့ Yeah.
king.